ByBit exchange ထဲမှာစုထားတဲ့ USDT တွေကို Binance exchange လွှဲပြောင်းဖို့အတွက်ဘယ်လိုလဲမလဲဆိုတာဒီဗီဒီယိုမှာမျှဝေပေးမှာဖြစ်ပါတယ်နော်ဒီဗီဒီယိုကဒီနေရာမှာအကျိုးသိရမှုဒီစစ်စစ်မှာလဲဆိုရင်မိမိရဲ့ ByBit account ထဲမှာ USDT ရှိတယ်ဒါကို Binance exchange ကိုပေးပို့ခြင်းနဲ့ဒါမှမဟုတ်ဘဲနဲ့တခြားသောတော်ကီပါရီရှိကိုပေးပို့ခြင်းနဲ့ဆိုရင်လည်းဒီဗီဒီယိုမှာပါဝင်တဲ့အတိုင်းအသုံးပြုသွားနိုင်ပါတယ်အခုက ByBit exchange မှာရှိတဲ့ USDT ကို Binance exchange လွှဲပြောင်းတာကိုဥပမာအနေနဲ့ပြောပြပေးသွားမှာပဲဖြစ်ပါတယ်အခုဒီမှာမြင်တွေ့နေရတာက ByBit ရဲ့ exchange ပဲဖြစ်ပါတယ် ByBit exchange မှာရှိတဲ့ home screen လေးပေါ့ဗျာဒီနေရာကနေပြီးတော့ button navigation မှာရှိတဲ့ SS tag ကိုသွားလိုက်ပါမယ်ဒီ SS tag မှာ funding ဆိုတာရှိမယ် unified trading ဆိုတာရှိမယ်နောက်တော့အောက်မှာ invest ဆိုပြီးတော့ရှိပါမယ်အောက်ဆုံးမှာ earn ဆိုပြီးတော့ရှိပါမယ်ဆိုတော့ဒီ earn ထဲမှာရောက်နေတဲ့ဒီ USDT တွေကိုကျွန်တော်ကဒီ funding တဲကိုပြပို့ရမှာဖြစ်ပါတယ်ဒါမှဒါလည်းတခြားသောနေရာကိုလွှဲပြောင်းလို့ရမှာပါ earn ထဲမှာကအတိုးအနေနဲ့ပြန်လဲရောက်ရှိအောင်ဆိုပြီးတော့စုထားခြင်းပဲဖြစ်ပါတယ်ဆိုတော့ဒီ earn ကို click တစ်ချက်နှိပ်မယ်ဒီလိုနှိမ့်လိုက်တဲ့အခါမှာဒီထဲမှာဆိုရင်တော့ investment ဆိုပြီးတော့ဒီ savings ထဲမှာတွေ့ရပါလိမ့်မယ်။ credit ဟာတွေကိုလိုက်ကြည့်လိုက်တယ်ဆိုလို့ရှိရင်တော့မတွေ့ဘူး။ ByBit saving ထဲမှာရှိပါတယ်။ဒါကိုနှိမ့်လိုက်ပါ။ဒါကိုနှိမ့်လိုက်ပြီဆိုရင်တော့အခုအခြေအနေမှာကျွန်တော်အနေနဲ့ဒီအတိုးနှုန်းဒီ 0.4 အတိုးနှုန်းရရှိနေပါပြီဗောနော်။အဲ့ဒီအတိုးနှုန်းကဒီ Binance တက်တော့ပိုများတယ်။ Binance မှာဆိုလို့ရှိရင်ဒီ24ဒေါ်လာစုတဲ့အခါမှာအတိုးကတော့မရဘူးတည်တည်လေးပဲရတာတည်တည်လေးမှတည်တည်ပဲကျွန်တော်ဒေါ်လာ3000ထည့်ထားတာဒေါ်လာ3000ထည့်ထားတာဒါမှပေါ့နော်တနေ့ကိုဆိုလို့ရှိရင် 0.18 လောက်ပဲရတယ်ဒါပေမဲ့ဒီ ByBit ရဲ့ saving ထဲမှာဆိုရင်တော့24ပဲစုထားတယ်အဲ့ဒါကိုမှ၄ရက်လောက်နေတဲ့အခါမှာ 0.4 ပမာဏလောက်ရတယ်ဒီကောင်ကတော့တော်တော်လေးကိုအတိုးပေးတာနည်းနည်းကျန်းတယ်ပေါ့နော်ဆိုတော့ဟုတ်ပြီဆိုဒီထဲမှာရှိနေတဲ့ USDT ကိုကျွန်တော်က unstake ဆိုတာလေးကိုလုပ်ပေးလိုက်ပါမယ်။ဘယ်ထဲကိုထည့်မှာလဲဆိုတော့ဒီနေရာမှာ funding ဆိုတဲ့ဟာရှိတယ်။ unified trading account တွေကိုရှိပါတယ်။ကျွန်တော်ဒီ funding account တွေကိုရွေးมาဖြစ်ပါတယ်။ max max ဆိုတာလေးကိုရွေးပြီးတော့ unstake ဆိုတာလေးကိုနှိပ်လိုက်။ confirm ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်။ခဏစောင့်မယ်။ဒီအခါမှာကျွန်တော်ရွှေ့ပြောင်းလိုက်တဲ့ USDT ပမာဏဒီအပေါ်က funny ထဲကိုရောက်ရှိသွားပြီဖြစ်ပါတယ်အဲ့လို funny ထဲကိုရောက်သွားတဲ့အခါမှာ click တစ်ချက်နှိပ်လိုက်နှိပ်ပြီးတော့ withdraw ဆိုတဲ့ဟာလေးရှိပါတယ်ဒါကိုနှိပ်ပါမယ်လွဲပြောင်းမှာက USDT ဖြစ်တာကြောင့် USDT ကိုဒီနေရာကနေပြီးတော့ရွေးချယ်ပေးလိုက်ပါ Okay ဒီလိုရွေးချယ်ပြီးသွားပြီအခါမှာဆိုရင်တော့ဒီနေရာမှာ all chain ကနေလုံးမှာလားဒါမှမဟုတ်ဘဲနဲ့ internet transfer လုံးမှာလားပေါ့ internet transfer ဆိုတာကByBit account အချင်းချင်းကိုပြောချင်မဲ့ဖြစ်တယ်။ All chain ဆိုတာက blockchain ပေါ်ကနေပြီးတော့မှတစ်ဆယ်လွယ်ပြောင်းတာကိုခေါ်ဆိုချင်ဖြစ်ပါတယ်။အခုဒီ blockchain ကနေပြီးတော့သွားမှဖြစ်တာကြောင့်ဒီအပေါ်မှာမြေတွေ့နေရတဲ့ address ကနေပြီးတော့မိဖက်ကနေပြီးတော့လက်ခံမဲ့ address ကိုထည့်ပေးဖို့လိုတယ်။ကျွန်တော်က ByBit ကနေပြီးတော့လက်ခံမှာပါ။ဒီနေရာကနေ wallet ဆိုတာလေးကိုယူမယ်။အဲ့ဒီ wallet ကနေပြီးတော့ deposit ဆိုတဲ့ဟာကိုနှိပ်ပါမယ်။လက်ခံမှာဒီtop blockchain ပေါ်ကနေလဲခံမှာဖြစ်တယ်အဲဒီတွေ့ကြောက်ဒီနေရာမှာ tong ဆိုတဲ့ဟာကိုရှာလိုက်ပါအဲ tong coin လေးရှိမယ်ပြီးရင်ဒီနေရာမှာ tong coin ဆိုတော့ဒါကိုနှိပ်လိုက်ပါ okay ဆိုတာလို့နှိပ်ချလိုက်မယ်ဆိုလို့ရှင်လဲရတယ်အတူတူပါပဲပေါ့နော်အဲ့တော့ USDT ကို top blockchain ကနေလဲခံမှာဆိုလို့ရှင်လဲပဲအဲ့ဒါပါပဲ USDT ရှာလိုက်ပြီးရင်ဒီနေရာမှာ blockchain ရွေးခိုင်းပါတယ် tong block ton coin coin tong coin ဆိုတာလေးကိုနှိပ်ပေးလိုက်ပါမယ်အဲ့ဒီ tok coin ဆိုတာက top blockchain ကိုပြောချင်မှဖြစ်ပါတယ်ဒီနေရာမှာမားတာတော့မမားဘူးဘာကြောင့်လဲဆိုတော့ memo ဆိုပြီးတော့ပေါ်လာပြီဆိုရင်သိချတယ်ဒါဒီ tok coin top blockchain တစ်မျိုးတည်းကပဲ memo ဆိုတာလေးကိုကျွန်တော်တို့သိရပါတယ်ဗောနော် okay အပေါ်မှာရှိတဲ့ဒီကောက်ကို click copy ကူအဲ copy ကူပြီးတော့အဲ့ဒီနေရာမှာ network ရွေးပါမယ်ဗောနော်မြည်ဒီ network ကနေပေးပို့มาလဲပေါ့ကျွန်တော်ကဒီနေရာမှာ ERC DRC top blockchain okay အောင်ဆုံးမှာရှိပါတယ် top blockchain ဘာလို့ top blockchain နဲ့ပေးပို့တာလဲဆိုရင် top blockchain က zero fee ပါ fee တပြားမှမပေးရပါဘူးဒီအတွက်ကြောင့်ကျွန်တော် top blockchain ကိုရွေးရခြင်းဖြစ်ပါတယ် top ကိုနှိပ်လိုက်ပါ okay ဆိုတော့ top ကိုဒီနေရာမှာရွေးလိုက်ပြပါပြီရွေးပြီးတော့အပေါ်မှာ address ဆိုတဲ့နေရာမှာပေါ့နော် address ဆိုတဲ့နေရာမှာဒီဘက်ကနေပြီးတော့ copy ကူးလာတဲ့ဒါကို copy ကူးလိုက်ပါပေါ့နော် copy ကူးပြီးရင်ကျွန်တော်ဒီဘက်မှာလာရောက်ပြီးတော့
okay base ဆိုပြီးတော့ခြာလိုက်ပြီးတော့ဒီအောက်ကမီမုတ်ဆိုတဲ့နေရာလေးအဲ့ဒီမီမုတ်ဆိုတဲ့နေရာလေးမှာကဒီအောက်မှာရှင်းနေနေတယ်ဒီကောင်လေးပဲဖြစ်ပါတယ် copy ကူးပြီးတော့အဲဒီဘက်မှာအကော်တိုအဲ sorry ကွန်ပျူတာနဲ့မာဝါလို့ fee ဆိုပြီးတော့ခြာပေးလိုက်ပါဗောနော်ဘလောက်ပေးဖို့မှာလဲဆိုတာကအကောင်လုံးပေးဖို့မှာဖြစ်တာကြောင့် MAA max ဆိုတာလေးကိုပေးဖို့လိုက်တယ်နောက်တော့ဒီနေရာမှာ withdraw ဆိုတာလေးကိုရှိပါတယ်အဲ့ဒီ withdraw ဆိုတာလေးကိုနေလိုက်နောက်တစ်စိတ်အနေနဲ့ကဒီနေရာမှာမိမိပေးဖို့တာက man လားဆိုတာကိုသူလာမေးပါတယ် okay man နဲ့ဆိုလို့ရှင်တော့ call fund ဆိုတာလေးကိုနေချလိုက်တယ်ဆိုလို့ရှင်တစ်ဖက်ကဒီ Binance account ထဲကိုရောက်ရှိလာမှာပဲဖြစ်ပါတယ်ဒါသည် ByBit account ကနေပြီးတော့ Binance sorry ByBit HA ကနေပြီးတော့ Binance HA စီပေးဖို့လိုက်ခြင်းပဲဖြစ်ပါတယ်ကျွန်တော်ဒီ token ကိုပေးဖို့မယ်ဆိုလို့ရှိရင်လည်းမထုံနည်းတူစားပဲဖြစ်တယ် receipt ဆိုတာလေးကိုနေလိုက်ပါ copy ဆိုတာလေးကိုနေလိုက်တော်ကီပါကိုပေးဖို့မယ်ဆိုရင်တော့သေချာတာဒီမီမိုကထက်ပေးနေကြမလို့ပါဘူးဒီအတွက်ကြောင့်မို့ကျွန်တော်အခုလက်ရှိဒီနေရာကိုရောက်ရှိနေပြီဆိုရင်တော့ဒီ address ဆိုတဲ့နေရာမှာpaste ဆိုပြီးတော့ဗောနော်ခုနကတော်ကီပါကနေယူလာတဲ့ address ကိုချလိုက်ဒီမီမိုဆဲနေရာမှာကကျွန်တော်တို့ထက်ပေးနေကြမလို့ဒီအတွက်ကြောင့်မို့ဘာမှမထက်ပေးရည်လည်းပဲအစ်စ်ပြပါတယ် okay เนาะဒါပေမဲ့သူကတခုခု down နေပြီဆိုတော့ပေးဖို့လဲဒါပေမဲ့ဒီနေရာမှာ option နေနဲ့ပေးထားတာပြတဲ့အတွက်ကြောင့်မထည့်လဲရတယ်အကုန်လုံးပေးဖို့မယ်ဆိုတာကြောင့် max ဆိုတာလေးကိုရွေးချယ်လိုက်ပြီဆိုရင်ပြီးတော့ withdraw ဆိုတာလေးကိုနှိပ်ပေးလိုက်ပါဗောနော် okay ဒါဆိုရင်တော့သူဒီ talk ကိုရောက်လာမှာပဲဖြစ်ပါတယ် okay ဆိုတော့ဒီနေရာမှာ Binance နဲ့ talkkeeper နှစ်ခုကိုဥပမာအနေနဲ့ပြပေးခဲ့ခြင်းပဲဖြစ်ပါတယ်အားလုံးသဘောပေါက်နားလည်မလို့ထင်ပါတယ်ခင်ဗျာနောက်တဲ့ဗီဒီယိုမှာတွေ့ပါမယ်အားလုံး thank you ပါမေးစရာတိကျတိကျရှိတယ်ဆိုရင်တော့ဒီဗီဒီယိုရဲ့ description မှာ Telegram community link လေးကိုချတာပေးပါမယ်ဒီနေရာကနေနေပြီးတော့ကျွန်တော်ကိုလာရောက်ပြီးတော့ဒါရိုက်အနေနဲ့မေးမြန်းလို့ရပါတယ်ခင်ဗျာဒီဗီဒီယိုလေးကအခုတင့်အတွက်အသုံးဝင်နေဆိုရင်တော့ like လေးနဲ့အပိတ်ခင်နေပါတယ်နောက်တဲ့ဗီဒီယိုမှာတွေ့ပါမယ်ခင်ဗျာ thank you ပါ